လင်းရဲ့အဆောင်မှာတော့အစားအစာရှောက်ပွေသူမုတ်ဆူကြီးထရိုရီကိုတယောက်အေးစစ်စစ်ငားများနေပါတယ်အဲ့ဒီအချိန်မှာခုမဆုလို့ခေါ်တဲ့စပူမူးလေးတယောက်ရောက်လာပြီးပေါဝင်ပစ္စည်းရဲ့တစ်တွေရှာဖွေဖို့အကူအညီတောင်းပါတယ်ထရိုရီကိုဟာငားများနေရင်သူ့ရဲ့ငားကိုလာလို့တဲ့လင်းအောင်နဲ့ကြီးကိုပါတခါတည်းဖမ်းဆီးလိုက်တာကိုကြည့်ပြီးခုမဆုတယောက်အံ့ဩသွားပါတယ်ထရိုရီကိုဟာခုမဆုရဲ့လက်ကအနှံ့ကိုခိုင်ကြည့်ုံနဲ့သူဟာကျင်ကားပွဲဟိုတယ်ကစပူမူးမှန်သိလိုက်ရပါတယ်သူတို့ရဲ့ပြမကတော့အရန်ရတာရှိတဲ့ကလကတ္တာမိကြောင်ကြီးပဲဖြစ်ပါတယ်သူတို့နေရာဟာကလကတ္တာရှိတဲ့ကျုံးကိုလီနဲ့သွားကြပါတယ်ခုမဆုကတော့လမ်းမတွေ့တဲ့မန်တွေကိုကြည့်ပြီးကြောင်းနေပြီမဲ့ထရိုရီကိုကတော့အေးစီးပါပဲကျုံးပေါ်ရောက်တဲ့အခါသွေးစုပ်ကောင်တွေရဲ့တိုက်ခိုက်မှုကိုခံရပြီမဲ့ထရိုရီကိုကစားတတ်ပါတယ်တိတ်ရွက်နဲ့နေနေပုံကိုတင်ပေးခဲ့ပါတယ်လမ်းမှာအစင်းသက်မဲ့ချက်မျက်မာတဲ့ကျတိကြီးတစ်ကောင်နဲ့တိုးပြီးမဲ့ထရိုရီကိုရဲ့ချိန်ကြောက်မှုကိုကြောက်ပြီးကြောင်လေးတစ်ကောင်လိုထွက်ပြေးသွားပါတယ်အဲ့ဒီအချိန်မှာပဲထရိုရီကိုကဒီကျုံးပေါ်မှာပုံမှန်ထက်ပုံပေါ်ဆွမ်းထက်တဲ့တရဝကြီးတစ်ကောင်ရှိနေမှရိပ်မိသွားပါတယ်ညဘက်ရောက်တဲ့အခါအလုံးဆွမ်းထက်တဲ့ရှုံးမှုမူကြီးတစ်ကောင်ဒဏ်ရာပြင်းလွင့်စွာနဲ့ဒေဆုံသွားတော့ကိုတွေးလိုက်ရပါတယ်အဲ့ဒီမူကြီးကိုတက်လိုက်တာကတော့အသက်300ကျော်ပြီးအရွယ်ဆောင်အောင်ကြီးမားတဲ့ကလကတ္တာမိကြောင်ကြီးပဲဖြစ်ပါတယ်ဒီမိကြောင်ရဲ့အဆင်းဟာပုံမှန်ထက်များစွာမြင့်မားနေပါတယ်မိကြောင်ကြီးကထရိုရီကိုပြင်းပြင်းတက်တိုင်တိုက်ခိုက်ပြီးမယ်ထရိုရီကိုကအေးစစ်စစ်ရှောင်တိန်နိုင်ခဲ့ပါတယ်နောက်ဆုံးမှာတော့ထရိုရီကိုဟာသူ့ရဲ့စွမ်းအားစစ်မှန်ဖြစ်တဲ့ဂါဒ်မက်ဆဲတွေကိုထုတ်တုံလိုက်ပါတယ်သူ့ရဲ့လက်တွေကိုခရင်နဲ့ဓာတ်တွေအဖြစ်ပြောင်းလဲပြီးမိကြောင်ကြီးကိုအောင်မြင်စွာနှိမ်နင်းနိုင်ခဲ့ပါတယ်သူဟာလောကမှာအစွမ်းထက်ဆုံးပညာရှင်တူဖြစ်တဲ့ဘာရှူကူယာရဲ့အစွမ်းတွေကိုထုတ်တုံနေတာပဲဖြစ်ပါတယ်ထင်မှတ်မထားပဲသူတို့ရဲ့တိုက်ပွဲကိုလောဝဖွဲ့စည်းတစ်ခုကခိုးယူပြီးစောင့်ကြည့်နေခဲ့ပါတယ်သူတို့ကထရိုရီကိုမိကြောင်ကြီးကိုနှိမ်နင်းခဲ့တဲ့ခေါင်းကိမို့ရှင်ပြည်၄ပါးထဲကတယောက်အဖြစ်အသိမှတ်ပြုလိုက်ကြပါတယ်တပတ်မှာတော့ထရိုရီကိုနဲ့ခုမဆုတို့ဟာဖမ်းမိလာတဲ့မိကြောင်သားကိုကိမ့်ပြီးညစာအဖြစ်စားတောင်းနေကြပါတယ်ခုမဆုကသူ့ရဲ့ဟိန်ချက်စွမ်းရည်ကိုအစွမ်းကုန်ထုတ်တုံပြီးအရသာရှိတဲ့အသားကင်းတွေကိုပြင်ဆင်ပေးခဲ့လို့နှစ်ယောက်သာပျော်ရွှင်စွာစားတော့ခဲ့ကြပါတယ်စားတော့နေရင်သူတို့နှစ်ယောက်ဟာသူတို့ရဲ့အိမ်မက်တွေအကြောင်းကိုပြောပြခဲ့ကြပါတယ်ခုမဆုရဲ့အိမ်မက်ကကပန်းနံပါတ်1စပူမှုဖြစ်ဖို့ဖြစ်ပြီးထရိုရီကိုကတော့ဘယ်သူမှမသိတဲ့ပါဝင်ပစ္စည်းတွေနဲ့ဟင်းအမဲ့တစ်တွေကိုဖန်တီးဖို့ပဲဖြစ်ပါတယ်ထရိုရီကိုရဲ့ထူးခြားတဲ့စိတ်ဓာတ်ကိုမြင်တွေ့ရပြီးနောက်ခုမဆုကသူ့ရဲ့ခီးစဉ်တွေမှာအတူလိုက်ပါခွင့်ပြုဖို့တောင်းဆိုခဲ့ရာထရိုရီကိုကလည်းသဘောတူခဲ့ပါတယ်နောက်တနေ့မနက်မှာတော့မိကြောင်သားတွေအကုန်စားပြေးလိုက်လို့ဆိုင်ရွှေတို့ကဘာမှကြက်မနာတော့တာကြောင့်ခုမဆုတယောက်စိုးရိမ်နေခဲ့ပါတယ်နောက်ပိုင်းမှာသူတို့ဟာဈေးတဲကိုရောက်ရှိလာပြီးထူးခြားတဲ့ပေါင်ပစ္စည်းတွေကိုလေးလာနေကြပါတယ်အဲ့ဒီမှာမျိုးသမီးသတင်းထောက်တယောက်နဲ့ဆန်ရှင်တယောက်ငါကိစ္စနဲ့ငင်းခုန်နေတာကိုတွေ့လို့ခုမဆုကကူညီဖို့ကြိုးစားခဲ့ပါတယ်အဲ့ဒီချိန်မှာပဲထရိုရီကိုကအစင်းမြင့်ပြန်တိုင်းနိုင်တဲ့ဒိုင်နိုဆိုကြီးတစ်ကောင်ကိုဝေပြီးရောက်လာလို့လူတန်းကအံ့ဩသင့်သွားကြပါတယ်တတိနောက်မှလေတီနာကနာမည်ကျော်အစားဆောင်မုတ်စုဖြစ်တဲ့ထရိုရီကိုအင်တာဗျူးဖို့ကြိုးစားခဲ့ပေမဲ့ NGO အဖွဲ့အစည်းကတားဆီးပြီးသူတို့ကိုခေါ်ထုတ်သွားပါတယ် NGO ကထရိုရီကိုအရေးကြီးတဲ့အကူအညီတစ်ခုတောင်းခံဖို့ရောက်လာတာဖြစ်ပြီးအဲ့ဒါကတော့ဒိုင်တာရီလာတက်တန်တစ်တီကိုရှာဖွေပေးဖို့ပဲဖြစ်ပါတယ်ဒါကိုကြားလိုက်ရတဲ့အခါကိုမဆုတယောက်အလွန်အံ့ဩသင့်သွားပါတော့တယ်တက်တန်တစ်တီရဲ့ထူးခြားချက်ကတော့သူ့ရဲ့အရေးတစားဟာရေကူးကန်တစ်ခုလုံးကိုတော့တစ်တီဖြို့ရင်ဖြစ်ပြောင်းလဲပြစ်နေတာပဲဖြစ်ပါတယ်တကယ်တော့ဒီအတီးဟာမျိုးတုံလူနီးပါဖြစ်ပြီးမဲ့ NGO အဖွဲ့အစည်းကမျိုးပွားယူပြီးပြန်လည်အသက်သွင်းနိုင်ခဲ့တာပါဒါပေမဲ့အဲ့ဒီအတီးရှိတဲ့နေရာမှာဆင်းကိုရှိတဲ့ထရိုခုံလို့ခေါ်တဲ့အရာမမြောက်ဝင်ကြီးတွေအုပ်စုလိုက်အတိုင်းလုံးနေကြတာကြောင့်ဘယ်သူမှသွားမခူးရဲပဲဖြစ်နေပါတယ်ဒါကြောင့်ထရိုရီကိုဟာ NGO ရဲ့တဘာဝဗီမန်တော်တစ်ခုဖြစ်တဲ့အမက်ရှိဇီဝရဲ့ဝန်စီကိုတွားဖို့ဆုံးဖြတ်လိုက်ပါတယ်တရင်နောက်မှလေတီနာကလည်းတရင်ချက်လက်တွေရဖို့ထရိုရီကိုနောက်ကိုတောက်လျှောက်လိုက်လာခဲ့ပါတယ်အဲ့ဒီနေရာရောက်တဲ့အခါတိုင်ကြီးရဲ့တစ်ဖက်မှာထရိုကုန်းတွေရင်ဘက်စီတီးနေတဲ့အတန်ကိုကြားလိုက်ရပါတယ်အချိန်ဒီကအန်ဒီရဲ့များလုံးတာကြောင့်လုံခြုံရေးတွေကတကားဖွင့်မပေးရဲကြပါဘူးအဲ့ဒီချိန်မှာပဲထရီကိုကသူ့ဘာသာသူလမ်းပေါက်ဖို့ဆုံးဖြတ်လိုက်ပြီးသူ့ရဲ့ဂါဒ်မက်ဆဲစွမ်းအားတွေကိုထုတ်ပုံလိုက်ပါတယ်သူကတိုင်မှုရိုက်နီးပညာကိုသုံးပြီးတိုင်ကြီးကိုသုံးချက်ဆင့်ထိုးနဲ့ဖြည့်ဆည်းပြလိုက်ပါတယ်ဒီနီးပညာဟာတိုင်မှုတစ်ချောင်းကိုရိုက်သွင်းသလိုမျိုးတနေရာတဲကိုအချိန်ပြင်းထန်စွာနဲ့ထိုးနှက်ပြီးတစ်ခုလုံးကိုပြိုကျပျက်စီးစေတာဖြစ်ပါတယ်တတိုင်းကြီးပွင့်သွားပြီးနောက်ထရီကိုနဲ့ခုမဆုတို့အထဲကိုဝင်သွားကြပါတယ်ရုတ်တရက်ထရိုကုန်းတကောင်ကခုမဆုကိုတိုက်ခိုက်ဖို့ပေါ်လာပြီးမဲ့ထ
ထိုရီကိုကအကျော်ပိတ်ပညာကိုသုံးပြီးအချိန်မီတားဆီးပေးလိုက်ပါတယ်ဒီနီလာဟာတားကောင်းကိုမသိစီပဲခိတလေဖြတ်သွားအောင်လုပ်တဲ့နီးပညာဖြစ်လို့ခွန်မဆုကဘာလို့မတတ်တာလဲဆိုပြီးနားမလည်နိုင်ဖြစ်နေပါတယ်သူတို့နေရာဟာကျုံရဲ့အတွင်းပိုင်းထဲကိုစက်ဝင်ကြရင်နောက်ဆုံးမှတော့တက်တန်တစ်တီရဲ့တင်းပြက်တဲ့ရနန်းကိုစတင်ရရှိလာပါတော့တယ်ဒီတစ်တီရဲ့ရနန်းဟာတလိမ့်ဆန်တွေကိုမိန်မောသွားအောင်ဆွဲဆောင်နိုင်စွမ်းရှိတယ်လို့ထိုရီကိုကရှင်းပြပါတယ်နောက်ဆုံးမှတော့သူတို့ဟာတက်တန်တစ်တီကိုတွေ့ရှိခဲ့ပြီးမြဲအနားမှာထရိုးကုန်းမြောင်းဝအုပ်စုကြီးတစ်ခုလုံးရှိနေတာကြောင့်ခွန်မဆုတီကအသက်ထွက်မတဲ့အကြောင်းနဲ့နေပါတယ်မြောင်းဝတီကစတင်တိုက်ခိုက်တဲ့အခါထိုရီကိုကခွန်မဆုကိုပွေ့ချပြီးခုခံကာကွယ်ပေးခဲ့ပါတယ်ထိုရီကိုကမြောင်းဝတီကိုတရားမတတ်ပဲအကျော်ပိတ်ယုံပဲလုံးနေတာကိုခွန်မဆုကနားမလည်နိုင်ဖြစ်နေပါတယ်တကယ်တော့ထရိုးကုန်းတွေရအသားဟာအလုံးမကျော်ပြီးစားလို့မကောင်းတာကြောင့်မစားမဲ့သူတို့ကိုမတက်ရဘူးဆိုတဲ့သူ့ရဲ့ကိုယ်ပိုင်စီမီယန်တိုင်းထိုရီကိုကလိုက်လာနေခြင်းဖြစ်ပါတယ်မြောင်းဝအုပ်စုကအလုံးများပြားလုံးတာကြောင့်ထိုရီကိုကသူ့ရဲ့ဂါမတ်ဆယ်စွာအားတွေကိုထုတ်ပေါ်ပြီးသူတို့ကိုချောင်းနိုင်လိုက်ပါတယ်အဲ့ဒီချိန်မှာပဲအစင်းတစ်စင်ရှိတဲ့မြောင်းဝဘရင်ခင်းထရိုခုံပေါ်လာပြီးမဲ့ထရီကိုရဲ့ပြင်းထန်တဲ့အရှိန်ဝါကြောင့်တိုက်ခိုက်ဖို့မဟုတ်ပဲမြောက်ကလေးတစ်ကောင်လိုငင်ကုတ်သွားပါတော့တယ်ထရီကိုကမြောင်းဝအုပ်စုအတွက်ကြံတဲ့အသီးတွေကိုခြံထားပေးခဲ့ပြီးတက်တန်တစ်တီတစ်လုံးလေးကိုပဲခူးယူလာခဲ့ပါတယ်တရင်တော်မလေးတီနာကတော့ဒီတရင်ကိုရယူဖို့ကြိုးစားပြီးမဲ့အန်ဂျူအိုရဲ့အနေထုတ်ခြင်းကိုထပ်မံခံခဲ့ရပါတယ်တပတ်မှလည်းလိုအဖွဲ့စည်းကထိုရီကိုဆက်လက်စောင့်ကြည့်နေစေဖြစ်ပါတယ်။စားတောက်ဆန်ကိုပြန်ရောက်လာတဲ့အခါကိုမဆုကတက်တန်တစ်တီကိုအကောင်းဆုံးပြင်ဆင်ပေးခဲ့ပါတယ်။တစ်တီရဲ့တင်းပြတ်တဲ့ရနက်ကြောင့်ထိုရီကိုဟာတည်တောင်ကြားလာခဲ့ပါတယ်။အတီးကိုမြင်ဆိုင်ကြည့်လိုက်တဲ့အခါမှာတော့တစ်တီအမျိုးမျိုးရဲ့အရာတော်ကိုတပြိုင်နက်တည်းခံစားလိုက်ရသလိုဖြစ်ပြီးအလုံးထူးခဲ့တဲ့အရာတော်ကိုခံစားခဲ့ပါတယ်။ဒါကြောင့်ထိုရီကိုကဒီတက်တန်တစ်တီကိုသူ့ရဲ့ဖူးခေါ်မီနူးထဲမှာပထမဆုံးအချို့ဘွဲအဖြစ်သတ်မှတ်လိုက်ပါတယ်။နောက်တနေ့မှာတော့ထိုရီကိုနဲ့ခွန်မဆုတို့ဟာနောက်တဲ့ပေါဝင်ပစ္စည်းအသစ်တွေကိုရှာဖွေဖို့သူတို့ရဲ့ခီးစဉ်ကိုဆက်လက်ထောက်ခလာခဲ့ကြပါတော့တယ်။